အားလုံးပဲမင်္ဂလာပါဗျာ။နော်ကျွန်တော်ရဲ့ဒူးဒီကိုနိုင်ဆိုတဲ့ YouTube Channel လေးရတယ်။ကျွန်တော်ရဲ့ချင်းမိတ်ဆွေညီကောင်မောင်နှမအကူမတွေအားလုံးတို့တယောက်မကျမ်းမင်္ဂလာပါ။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်ပြည့်စုံကြပါစေလို့ကျွန်တော်ရဲ့ဒူးဒီကိုနိုင် Live Show လေးစတင်ကြရတယ်။မိတ်ဆွေတို့အားလုံးဥစ္စာမနာမနှုတ်ခွန်းဆက်တာပါလေနော်။ကျွန်တော်အခုဗီဒီယိုဖိုင်လေးရတော့ကြည့်ရှုတဲ့ဗီဒီယိုအကူမတွေအားလုံးအတွက်ကျွန်တော်တို့ဒီကျွန်တော်အင်္ဂါနေ့အတွက်ပေါ့နော်အင်္ဂါနေ့တနင်္ဂနွေစာအတွက်ကျွန်တော်တို့လုံးဝအပိုင်မရောက်ခွက်ကလေးတွေ share ပေါက်ပြီး share ခွက်ကလေးတွေကိုကိုနိုင်ဘက်ကလည်းဒီဗီဒီယိုလိုက် show လေးရနေပြီးတော့လာရောက်ပြီးတော့မျှဝေပေးခြင်းဖြစ်ပါတယ်လာရောက်ပြီး share လေးလုပ်ဝေးခြင်းဖြစ်ပါတယ်အဲ့အတွက်ယုံကြည်တဲ့မိတ်ဆွေအကူမတွေညီကောင်မောင်နှမတွေအားလုံးကဗီဒီယိုဖိုင်လိုက် show လေးကိုအစအနေအဆုံးပြီးဆုံးတိုင်အောင်ကြည့်ပြီးတော့အားလုံးကိုတူတယောက်မကျန်ကျွန်တော်ဘက်ကနေတိုက်တွန်းခြင်းနဲ့ဗျဘာလို့လဲဆိုတော့ဗီဒီယိုပိုင်းလိုက်ရို့အစားဆုံးကြီးမှသာမိတ်ဆွေများအားလုံးပဲကနန်းသွားလာရာစီချောင်းလေးတွေကျွန်တော်ပြောပြတဲ့တော့အပိုင်တိုင်းရှယ်ပေါက်ကြီးရှယ်ဟုတ်ကလေးတွေဒါလေးတွေအားလုံးကိုကိုမတွေဘက်ကနေပြီးတော့ပိုက်ဆံရရှိမှဖြစ်တယ်။နောက်မို့ဆိုရင်မိတ်ဆွေများအားလုံးပဲเนาะခောက်ရတခြားเนาะရှာတလွယ်အဲ့လိုမျိုးလေးတွေဖြစ်တတ်ပါလေ။เนาะရေလိုက်ငါးလိုက်လွဲတာဒီเนาะအဲ့လိုမျိုးလေးတွေဖြစ်တတ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ဒါစေတနာနဲ့အကူမတွေအားလုံးအတည်ပြုခြင်းဖြစ်ပါလေ။တော့ကျွန်တော် live show ဗီဒီယိုဖိုင်ကိုကြည့်ရှုပြီးတော့ထိုးရတဲ့အကူမတွေအားလုံးပဲအရှုံးနာသွားတာတွေထိနာသွားတာတွေမဖြစ်ရလေအောင်ကျွန်တော်ဘက်ကနေပြီးတော့ဒီနေ့ရောအနည်းဆုံးတစ်ချိန်တော့အောင်မြင်အောင်ပေါ့အောင်ကျွန်တော်ကူညီပေးနိုင်ပါတယ်ကျွန်တော်ဒီနေ့မှဆိုရင်လည်းကျွန်တော်ကူမတွေဒီညနေပိုင်း3:00ဆိုတဲ့ခဏလေးကျတော့ကျွန်တော်လွဲချောက်မှုဖြစ်သွားတယ်ဗျာကျွန်တော်မနက်ကတော့ဆိုရင်ကျွန်တော်ပြခဲ့တဲ့ကျွန်တော် site ထဲရပဲเนาะအကူမတွေเนาะကျွန်တော်တို့ပြခဲ့တဲ့ကျွန်တော်ရဲ့ site ထဲရတယ်ဗျာကျွန်တော်တို့အောင်မြင်မှုရရှိတယ်အဲ့လိုမျိုးလေးကျွန်တော်တို့အောင်မြင်မှုရရှိခဲ့တယ်။ဒါကြောင့်မလို့မိတ်ဆွေများအားလုံးပြောချင်တာကျွန်တော်တို့တွေတရောင်းလျှောက်လုံးကျွန်တော်တို့ဒီအပတ်မှာလည်းကျွန်တော်ထိုးချင်နေရအများကြီးရနေတယ်။ဖောင်းရက်လည်းတရက်မှမရှိပါဘူး။ဟိုဖောင်းရက်တွေရှိလာပါလားအဲ့လိုမျိုးလှမ်းမင်းနေတဲ့အကူမတွေရှိလို့ပါ။ဒါကြောင့်မလို့ကျွန်တော်ဒီရက်နေမျိုးပဲတစ်ခါလေးဖြေလိုက်ပါမယ်။ဒီအပတ်မှာဖောင်းရက်မရှိပါဘူး။ကျွန်တော်တို့စိတ်ကြစိတ်လို့ကိုယ်လို့ကစားလို့ရပါတယ်ဗျ။အဲကျွန်တော်အကူမတွေအားလုံးလာပြီးတော့တင်ပြရတဲ့အဓိကအကြောင်းရင်းလေးကိုပြောပါဆိုရင်တော့ကျွန်တော်အကူမတွေအားလုံးကိုကျွန်တော်တို့ဒီအင်္ဂါနေ့မှာကျွန်တော်အခုရရှိထားတဲ့အပိုင်းတိုင်းကဏ္ဍလေးရှိမယ်။ဒီကဏ္ဍလေးတွေကိုမိတ်ဆွေများအားလုံးပဲအဆင်ပြေတဲ့မိတ်ဆွေတွေအားထိုးပေါ်ပြာเนาะအဆင်မပြေတဲ့မိတ်ဆွေတွေအားလုံးကတော့မထိုးလဲရပါတယ်ဘာမှမဖြစ်ပါဘူး။ဟောဒါလေးကိုကျွန်တော်ဘက်ကတင်ပြီးလာရောက်ပြီးပြောပြတာပါ။ကျွန်တော်တို့ဒီညနေပိုင်းကျွန်တော်လောရောက်မှုဖြစ်ခဲ့တဲ့ဆိုပါပြာเนาะကျွန်တော်ထေစီသုံးလုံးဘက်ကိုကျွန်တော်တို့နည်းနည်းလေးမဲနေတာလေးကြောင့်လည်းပါကောင်းပါပါတယ်ဗျ။ဒါကြောင့်မလို့မိတ်ဆွေများကျန်တဲ့ရက်တွေမှာတော့ကျွန်တော်ဘက်ကတင်ပြီးတော့အတတ်နိုင်ဆုံးတော့ကျွန်တော်ဆင်ခြင်ပြီးတော့ကျွန်တော်တင်ပေးမယ်ကျွန်တော်တို့ညနေပိုင်းအတွက်တကယ်လို့လည်းကျွန်တော်ရရင်ရသလိုအခါအားလင်းအားလျော်ဆိုတာကိုမတွေအားလုံးကိုလာရောက်ပြီးတော့ကျွန်တော်တင်ပေးပါမယ်ဗျ။အခုလောလောဆယ်ကတော့ကျွန်တော်ကိုမတွေအားလုံးပဲအဆင်ပြေစေဖို့အတွက်เนาะရည်ရွယ်ပြီးတော့ကျွန်တော်ဒီဗီဒီယိုပိုင်းလေးကိုဖန်တီးပေးလိုက်တာပါ။ဒီဗီဒီယိုပိုင်းထဲမှာကျွန်တော်ပြောတဲ့စကားလေးတွေမှာအမှားလေးတွေပါတယ်ဆိုရင်လည်းမိတ်ဆွေများအားလုံးဘက်ကနေပြီးတော့ကိုသားသမီးတစ်ယောက်လိုသဘောထားပြီးတော့ကျွန်တော်ကိုနော်မြင်ပေးကြပါလို့ကျွန်တော်ဘက်ကနေပြီးတော့ကျွန်တော်ပြောမဆိုမှရှိရင်အားလုံးကိုခွင့်တော့ပါလို့ကျွန်တော်ဘက်ကနေပြီးတော့တောင်းပန်ခြင်းပါတယ်ဗျ။ဟုတ်ပြီ။ကဲဒါဆိုရင်ဗျာကဲကျွန်တော်ကဘာလဲကျွန်တော်တို့ကျွန်တော်ဗီဒီယိုပိုင်း live show လေးကိုလည်းရှင်းရှင်းလေးမသွားကြည့်ဘူး။နော်ကြည့်ရှုတဲ့ viewer တွေအားလုံးကနော်ကိုတူတူယောက်တည်းတွေ့ထားတာကိုတူတူယောက်တည်းတွေ့ပြီးကိုတူယောက်တည်းရဖို့ကိုတူတူယောက်တည်းရရေးပေါ့ရေးတော့ကိုမကြည့်ပဲနဲ့အော်အများမြင်ပါစေအများပေါက်ပါစေအများရကြပါစေဆိုတော့စိတ်ဆန္ဒလေးနဲ့ share လို့ရမယ့်နေရာလေးမှာအားလုံးပဲတူတူယောက်မကြာကျွန်တော်ရဲ့ video file လေးကို buy one video share ပေးပါမျှဝေလို့ရမယ့်နေရာလေးမှာအားလုံးပဲတူတူယောက်မကြာကျွန်တော်ရဲ့ video file လေးကို buy one video မျှဝေပေးကြပါလို့ကျွန်တော်ဘက်ကနေအထူးမေတ္တာရက်ခံရင်းပါတယ်เนาะကဲဟုတ်ပြီကဲဒါဆိုရင်အကူမတွေเนาะကျွန်တော်တို့ပြောတဲ့စကားလေးတွေလည်းကျွန်တော်တို့ကိုပြောခြင်းနဲ့အတိုင်းအတာအားလုံးကျွန်တော်တို့ပြောပြီးသွားပြီဗျာပြောပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေများအခုလာမှာတော့ကျွန်တော်တို့16ရက်ကျွန်တော်တို့9လပိုင်း2024เนาะ16ရက်9လပိုင်း2024ကျွန်တော်တို့အင်္ဂါနေ့အတွက်တနင်္ဂနွေစာအတွက်ပတ်ချစ်ပါလေဆိုတဲ့ဘိုင်းနေမိတ်ဆွေတွေเนาะဘိုင်းပတ်တီလူညီမတွေဆိုတဲ့မိတ်ဆွေတွေအားလုံးပဲကျွန်တော်တို့ခွန်ပိုင်းခွန်ပတ်တီကျွန်တော်4ပိုင်း4ပတ်တီပါဗျာเนาะခွန်ပိုင်းခွန်ပတ်တီအကူမတွေ4ပိုင်း4ပတ်တီဖြစ်ပါတယ်ခွန်နဲ့ပတ်သက်ရင်ကျွန်တော်ဒိုမိန်လေးထုတ်ပေးထားပါတယ်ခွန်6ရက်ခွန်9ရက်ခွန်3ရက်ဆိုတဲ့ကဏ္ဍလေးတွေဖြစ်ပါတယ်၄နဲ့ပတ်သက်ရင်ကျွန်တော်43 46 42ဆိုတဲ့ကဏ္ဍလေးတွေကျွန်တော်ရွေးချယ်ပြီးတော့ထုတ်ထားပါတယ်ဒါလေးတွေဒီအကူမတွေအားလုံးပဲဒူမိန်အကွက်ကလေးတွေပဲဖြစ်ပါတယ်ကျွန်တော်တို့ခွန်နဲ့ပတ်သက်ရင်ကျွန်တော်ဒူမိန်လေးလည်းပြောပါ යි ၄နဲ့ပတ်သက်ရင်ဒူမိန်အကွက်ကလေးတွေလည်းပြောပြီးတော့ပါပြီ
ကဲကျွန်တော်အထူးမင်းတကွက်ကောင်းအနေနဲ့ဗျာဆော့ကစားခြင်းနဲ့မိတ်ဆွေတွေအထူးမင်းတကွက်ကောင်းအနေနဲ့ဆိုရင်ကျွန်တော်ကတော့ကြိုက်တာတော့ကျွန်တော်84ဆိုတဲ့ကဏ္ဍတကွက်တဲကိုကြိုက်ပါတယ်နော်84ဆိုတဲ့ကဏ္ဍတကွက်တဲကိုကြိုက်ရဲ့မိတ်ဆွေတို့အားလုံးကလည်းပြီးတော့တည်တည်ချာချာဒီဇိုင်းမှန်မှန်လေးထိုးကြပါနော်84နံပါတ်4ဆိုတဲ့ကဏ္ဍတကွက်တဲကိုဟုတ်ပြီဗျာနော်ကျွန်တော်လက်တွက်ဆိုင်ရရရှိတာတဲ့ကဏ္ဍလေးရတော့ကျွန်တော်ခေါင်9ရဲ့ကျွန်တော်3ည9ရဲ့3ည4ရဲ့ဖြစ်ပါတယ်ခေါင်9ရဲ့ကျွန်တော်3ည9ရဲ့3ည4ရဲ့ဆိုတော့ကဏ္ဍ3ကွက်တော့ရှိပါသေးတယ်ဒီကဏ္ဍလေးတွေအားလုံးထုတ်ပါကဏ္ဍကဘယ်တော့မှမများပါဘူးကျွန်တော်ကဏ္ဍအကုန်လုံးကကျွန်တော်ထုတ်ထားတာကြီးကျွန်တော်ကဏ္ဍ10ကွက်ပဲထုတ်ထားတာကဏ္ဍ10ကွက်မှာအထူးမင်းနေလဲကျွန်တော်ပါတာဖြစ်တဲ့အတွက်မိတ်ဆွေကိုမတွေအားလုံးပဲတည်တည်ရကြဒီဇိုင်းမှန်မှန်လေးထိုးပါမနက်ပါမှာကဏ္ဍထွက်လာတဲ့ချိန်ကျရင်ဆရာကြီးကျွန်တော်တို့ပေါက်တယ်ကျမတို့ပေါက်တယ်မျိုးမြက်လေးရနေတာတော့ဒီညမှာလည်းကျွန်တော်ပြလိုက်တဲ့ကဏ္ဍလေးထွက်အဆင်ပြေရယ်ကဲဟုတ်ပြီဗျကျွန်တော်ဒီဗီဒီယိုဗိုင်ရီရှုနေမိတ်ဆွေတွေအကုန်ပါတဲ့အားလုံးကကျွန်တော်ဗီဒီယိုဗိုင်လေးကိုကြိုက်နေတော့မှရှိရယ်ဆိုရယ်လည်းလက်မလေးရအားလုံးပဲတူတယောက်မကြမ်းဝိုင်းဝန်းပြီးတော့နှိပ်ပေးပါ channel ကို subscribe မနဲ့ရသေးဘူးဆိုလည်းအားလုံးပဲတူတယောက်မကြမ်း subscribe လေးနှိပ်ပေးသွားကြပါဗျကဲအကုန်ပါတဲ့အားလုံးပဲဘိုင်ဘိုင်ပါအားလုံးချစ်ပါတယ်ဗျ